မင်္ဂလာပါဒါလိုက် channel လေးပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခါဒီ view လေးမှာတော့ကျွန်တော်တို့ mini motor နဲ့mini ဖောက်ဆက်လေးပြုလုပ်မှာဖြစ်ပါတယ်ကျွန်တော်တို့ mini motor နဲ့ mini ဖောက်ဆက်လေးပြုလုပ်တဲ့ဆိုမှတော့ကျွန်တော်တို့သူ့ရဲ့အားကတော့ mini လောက်ပဲရမှာဖြစ်ပါတယ်ဒါပေမဲ့လို့ကျွန်တော်တို့ပို့ပပလုပ်ငန်းလေးတွေမှာဆိုရင်တော့သုံးရတာရမ်းဆင်ပြပါတယ်ဗျနေလန်းကလာသုံးမယ်ဆိုရင်တော့တွဲဖို့ motor အထက်ကိုသုံးတာတော့ပိုကောင်းပါတယ်ဒါပေမဲ့လို့ကျွန်တော်တို့ပို့ပပသုံးခြင်းနဲ့နေရာလေးတွေမှာဆိုရင်တော့ပို့ပပလေးပဲသုံးလို့ရတယ်မီနီမော်တာလေးကိုကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျဒါလေးကတော့ကျွန်တော်တို့မီနီမော်တာလေးပါ3 volt ကနေပြီးမှ7 volt ထိရပါတယ်ဒါလေးတစ်ခုကိုကျွန်တော်တို့1190ပေးရပါတယ်ဒါလေးကတော့ကျွန်တော်တို့ PVC pipe ကအန်ခွေးလေးပါသုံးမှု pipe အန်ခွေးပါဗျဒါကိုကျွန်တော်တို့မော်တာနဲ့တက်ကြည့်တဲ့ခါမှာကွက်တိဖြစ်တာမို့လို့ဒီအန်ခွေးလေးကိုသုံးတာဖြစ်ပါတယ်ဒီမှာဆိုရင်မော်တာကိုထည့်လိုက်တဲ့ခါမှာမော်တာကအထဲကိုဝင်သွားတယ်အဲဒါကြောင့်မျက်နှာပြင်ညီအောင်လို့ကျွန်တော်တို့အမှတ်ကလေးပေးပြီးတော့မှဖြတ်ထုတ်ပြမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ကဖြတ်ထုတ်ဖို့အတွက်မာကာပေးလိုက်ပါတယ်ဒါဆိုရပြီဒါဆိုရင်တော့ဖြတ်ထုတ်လိုက်ပါမယ်ပြီးတော့နားဆောင်လေးချောသွားအောင်ကော်ဗာစားတာဖြစ်ပါတယ်ဒါဆိုရင်ရပါပြီကျွန်တော်မော်တာထည့်ကြည့်ပါမယ်မော်တာထည့်ကြည့်တဲ့အခါမှာကျွန်တော်တို့အပြင်ကိုကွက်တိဖြစ်နေပါတယ်ဒါဆိုရင်ရပါပြီပြီးတော့ကျွန်တော်မော်တာကိုအပိတ်ကလေးလှုပ်ပါမယ်အဲမော်တာပိတ်ဖို့အပိတ်ကလေးရပါပြီပိတ်ကလေးကိုလည်းကျွန်တော်ခလဲစန်တာချိန်မှာဖြစ်ပါတယ်စန်တာဖမ်းပါပါစန်တာဖမ်းပြီးတော့ကျွန်တော်တို့အပေါက်ဖောက်မှာဖြစ်ပါတယ်မော်တာနဲ့တက်ကြည့်ပါမယ်ဒါဆိုရင်ကျွန်တော်အဆင်ပြေပါပြီဒါဆိုရင်ရပါပြီဒါဆိုရင်ကျွန်တော်မော်တာတက်တဲ့အပိုင်းရပါပြီဗျဒါလေးကတော့လက်ကင်လုပ်ဖို့အတွက်ပိုက်ကလေးပါဒါလေးသုံးမှုပိုက်လေးပါဒါလေးကတော့3600 mAh ရှိတဲ့လီသီယမ်ဘက်ထရီလေးပါဒီကောင်လေးတော့2500ပေးရပါတယ်ပြီးတော့ပိုက်ကိုကျွန်တော်တို့လက်ကင်ပိုက်မှာအပိတ်ပိတ်ဖို့အတွက်ဝိုင်းလေးဖြတ်တာဖြစ်ပါတယ်နောက်လက်ကင်မှာအပိတ်ပိတ်မှာပါဒါတော့ကျွန်တော်ခလုတ်တက်ဖို့အတွက်အပေါက်ဖောက်တာဖြစ်ပါတယ်ကျွန်တော်2ပင်ဆွတ်ကိုသုံးထားတာဖြစ်ပြီးတော့မှ2ပင်ဆွတ်တက်ဖို့အတွက်ကျွန်တော်တို့ PVC ပိုက်ကို4000အပေါက်ကလေးဖောက်မှာဖြစ်ပါတယ်ဒါဆိုရင်4000အပေါက်ကလေးရပါပြီကျွန်တော်တို့မာကာပေးတဲ့နေရာမှာ ဆော့ပင်ကအမဲတွေကိုချွတ်ချင်တယ်ဆိုရင်ကျွန်တော်ရက်ပြန်နဲ့ဆေးပြီးချွတ်လို့ရပါတယ်ပြီးတော့ကျွန်တော်ဒါကတော့ကျွန်တော်တို့ဝါယာမော်တာဆင်ဖို့အတွက်ဝါယာဖြစ်ပါတယ်ဝါယာကိုကျွန်တော်တို့ခလဲမှာဖောက်ပြီးတော့မှခဲကျွေးထားတာဖြစ်ပါတယ်ကျွန်တော်လီသီယမ်ဘက်ထရီရဲ့ထိပ်မှာလဲထိပ်နဲ့ကျွန်တော်တို့ဖင်မှာကိုလဲကျွန်တော်တို့အစင်းချောင်းလေးထင်အောင်ကော်ဗတ်နဲ့စားထားပါတယ်ဒါမှခဲဆွဲမှာဖြစ်ပါတယ်ကျွန်တော်အရင်ဆုံးခဲရင်ကျွေးထားပါမယ်ခဲမကျွေးခင်ကျွန်တော်တင်းရှူစီလဲတုပ်ပါတယ်ဒါမှခဲဆွဲရကောင်းတာဖြစ်ပါတယ်အဲဆိုတော့ကျွန်တော်ခဲကျွေးလို့ပြီးပါပြီဒီမှာကျွန်တော်အနီကိုကျွန်တော်အဖိုးဘက်မှာတက်မှာဖြစ်ပါတယ်
ကျွန်တော်အနက်ကိုတော့ကျွန်တော်အမဘက်မှာတက်မှာဖြစ်ပါတယ်ဒါပုံမှန်လက်စစ်သမားတွေကိုစားပြုထားတဲ့အနီနဲ့တက်ချင်းဖြစ်ပါတယ်လာဆိုရပါပြီမဆိုရင်ကျွန်တော်တို့ကနက်နဲ့အနီကိုတပင်စီပို့အောင်မယ်အောက်ကအနက်ကိုအပေါ်တင်မယ်အပေါ်အနီတပင်ကိုအောက်ကိုချလိုက်ပါဖြစ်ပါတယ်အောက်ကတော့ကျွန်တော်တို့အာသွင်းမှုပါအပေါ်တော့မော်တာလဲဖို့ဖြစ်ပါတယ်ကျွန်တော်လက်ကင်ထဲမှာထည့်ပါမယ်ပြီးတော့ကျွန်တော်တို့မော်တာတက်ဖို့မော်တာအိမ်ခေါင်းလေးအဲကိုလည်းဆွပြီးတော့မှရန်သင်းဖြစ်အောင်တက်ထားပါမယ်ပြီးတော့ကျွန်တော်ခလုတ်တက်ဖို့အတွက်ကျိုးအနီကိုဖြတ်ပြီးတော့မှခလုတ်တက်မှာဖြစ်ပါတယ်ခလုတ်ကိုအကျိုးအနီမှာဖြတ်ပြီးတော့မှတက်တာဖြစ်ပါတယ်ခလုတ်တစ်ခုတက်လုပ်ပြီးပါပြီပြီးတော့ကျွန်တော်မော်တာတက်ပါဖြစ်ပါတယ်မော်တာကိုကျွန်တော်တို့ဒီတက်တဲ့ခါမှာညာရစ်လဲဖို့အတွက်ကျွန်တော်ဒီကအရာလေးဟတ်ထားတဲ့အရာလေးကိုအပေါင်းနေရာမှာတက်မှာဖြစ်ပါတယ်ကျွန်တော်ထုံးစံတိုင်းကျိုးမကျွမ်းခင်ခဲရင်ကျွေးပါတယ်ပြကမော်တာဟတ်ထားတဲ့နေရာလေးမှာအပေါင်းကျိုးတက်မှာဖြစ်ပြီးတော့မှတစ်ဖက်ကတော့အနက်ကျိုးတက်မှာဖြစ်ပါတယ်ဒါဆိုရင်အပေါင်းနှုတ်တက်ပြီးပါပြီဒီတော့မော်တာရှိရနေပြီးတော့မှအကာတစ်ခုတက်ပါမယ်ကော်နဲ့ကတ်တာဖြစ်ပါတယ်502ကော်နဲ့ကတ်တာပါဒါဆိုတော့ကျွန်တော်တို့ဒါမော်တာကိုရေဆုံးတက်လိုက်လို့ပြီးပါပြီဒါကတော့ကျွန်တော်တို့အာသွင်းကောင်းလေးပါအာသွင်း circuit ကလေးပါအဲ့လေးကိုနောက်က minus နဲ့ plus မှာကျွန်တော်တို့ battery အာသွင်းမှုအတွက် circuit ကလေးတက်ပါတယ်ပြီးတော့တစ်ခဲကိုညင်အောင် hot glue gun လေးနဲ့ကပ်ပါတယ်ဗျပြီးတော့ဒီ circuit ပြားနဲ့ကျွန်တော် battery နဲ့လျက်မကူအောင်ကျွန်တော်ကော်ကန်လေးနဲ့ကော်ရည်ထည့်ပြီးတော့မှခံပါတယ်ဆိုရပါပြီဒါကတော့ကျွန်တော်တို့နောက်ဖုံးလေးပါဒါကတော့ကျွန်တော်တို့က drag ကောင်းအစုံလိုက်ဖြစ်ပါတယ် drag ကောင်းအစုံလိုက်တစ်စုံကိုကျွန်တော်9000ပေးရပါတယ်ဗျဒါကတော့ 2.35 mm drag ကောင်းလေးပါဟိုလေး9000ပေးရပါတယ်ဒါကတော့ကျွန်တော်တို့အတွင်းထဲမှာတက်တဲ့ neck လေးပါneck လေးတွေကိုအရင်တက်ထားပါမယ်ပြီးတော့ကျွန်တော်တို့မော်တာမှာတက်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စူးသွားထည့်ဖို့ပါစူးသွားနှစ်ဆိုင်ထည့်လို့ရပါတယ်ဒါကတော့စူးသွားအသေးပါစူးသွားအသေးတက်တာဖြစ်ပါတယ်ဒါဆိုတော့အဆင်ပြေပါပြီဒါဆိုရင်ကျွန်တော်တို့ကမီနီဖောက်ဆူးလေးရပါပြီဗျာဒါဆိုရင်တွားလျာမှာလည်းအခုတည်ပြီးတော့မှဖောက်လို့ရတာဖြစ်ပါတယ်မီနီမော်တာနဲ့မီနီဖောက်ဆူးလောက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အပေါ်စားလေးတွေပဲရမှာဖြစ်ပါတယ်တကယ် heavy ဖောက်မဲ့နေရတယ်ဆိုတော့ဒီမော်တာလေးနဲ့လှုပ်လို့မဖြစ်ပါဘူး
ခပါပါခပေါ်ပါဖောင်းမယ်နေရတယ်ဆိုရင်ကျွန်တော်ကဒီဖောက်စုအကြီးကိုမသုံးတော့ဘဲနဲ့ဖောက်စုအသေးလေးနဲ့လွယ်လွယ်ကူကူပေါ့ပေါ့ပါသုံးလို့ရမှာဖြစ်ပါတယ်ကဲလို့ဖောက်စုကောင်းကောင်းသုံးနေဆိုရင်တော့မော်တာကိုအနည်းဆုံးကျွန်တော်တို့ကတွဲဖို့မော်တာလောက်အနည်းဆုံးသုံးမှအဆင်ပြေမှာပါတကယ်လုပ်ငန်းကြီးတွေမှာသုံးဖို့အတွက်တွဲဖို့မော်တာဆင်မယ်ဆိုရင်လည်းဒီလိုပုံစံတိုင်းဆင်မယ်ဆိုရင်အလွယ်ကူရနိုင်ပါတယ်ဗျဒါတော့တောင်းဆိုထားကြတဲ့ညီငယ်တွေအတွက်မီနီဒရယ်လေးပြုလုပ်ခြင်းဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ကဒီမှာပန်ကာတကလေးတက်ပြီးတော့လည်းကျွန်တော်တို့သုံးလို့ရပါသေးတယ်ကျွန်တော်တို့မီနီဒရယ်လေးကိုကျွန်တော်တို့ကအားသွင်းကြည့်ပါမယ်ကဲခုဆိုရင်တော့ကျွန်တော်တို့မီနီဒရယ်လေးရပါပြီခင်ဗျာဗီဒီယိုလေးကိုကြည့်ပြီးတော့မှအားလုံးပဲကြည်နဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့အောင်ဗျတကယ်လို့မနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးအထူးပဲကျေးဇူးတင်ပါတယ်ဗျနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြအောင်ဗျ